မျိုးသမီးတွေပညာသင်ကြားခွင့်ရရေးတက်ကြွလှုပ်ရှားခဲ့မှုနဲ့မသိယုံတမဲလှုပ်ကြံပြစ်ခတ်ခံခဲ့ရတဲ့ပါကစ္စတန်ကျောင်းသူမာလာလာအသက်အငယ်ဆုံးနိုဘယ်ငြိမ်းချမ်းရေးဆုရှင်မာလာလာကိုမသိရလို့မရှိတော့ပါဘူးပါကစ္စတန်တာလီဘန်တွေကမိန်းကလေးတွေကိုကျောင်းတက်ခွင့်ပိတ်ပင်ထားတဲ့ပါကစ္စတန်ဆုတ်ဒေသမှာ2012ခုနှစ်အောက်တိုဘာ9ရက်နေ့ကမာလာလာယူဆပ်ဆိုင်တနက်နေ့ပြစ်ခံရတဲ့သတင်းဟာတော်မီဗမာပြက်နှံ့သွားပြီးသူမကိုကဘာကျော်စေခဲ့ပါတယ်ဆောင်းဝဲပြီးလို့အပြန်လမ်းမှာမျက်နှာဖုံးစွတ်တာလီဘန်တွေပြစ်ခတ်လို့ခေါင်းကိုကြီးစံမှန်ခဲ့တဲ့မာလာလာဟာနောက်မှာတော့ကန်ဂျမာအချိုးအကွေးကြောင့်မိသားစုနဲ့အတူဗြိတိန်ကိုပြောင်းရွှေ့ခွင့်ရခဲ့ပြီးအသက်18နှစ်မှာငြိမ်းချမ်းရေးနိုဘယ်ဆုရရှိခဲ့ပါတယ်အခုဆိုမာလာလာဟာအောက်စဖို့တက္ကသိုလ်ကနေသတ္တနိကဗေဒနိုင်ငံရေးနဲ့စီးပွားရေးဘွဲ့ကိုရထားပါတယ်အခုလဲပါကစ္စတန်သူမာလာလာလို့အသက်ငယ်ပေမဲ့တသက်မငယ်တဲ့ဒုတိယမာလာလာလို့ဆိုရမယ့်အာဖဂန်နစ္စတန်သူကာမာကိုသူမရဲ့အသက်က15နှစ်ပဲရှိသေးတာပါဒါပေမဲ့မျက်စိရှိမှမိဘနှစ်ပါအသက်ခံရတာကိုမြင်လို့ကိုယ်တိုင်တနက်ဆွဲပြီးတာလီဘန်စစ်သွေးကြွတွေကိုပြတ်တက်ခဲ့တဲ့သူမရဲ့တတိကတော့အံ့ဩစရာပါပဲတာလီဘန်တွေကိုမကြောက်တော့ပဲသူတို့ကိုပြန်တိုက်ဖို့အသင့်မဲလို့သူမကပြောနေပါတယ်တနက်ကင်ပြီးရိုက်ထားတဲ့မိကလေးရဲ့ဓာတ်ပုံဟာအွန်လိုင်းမှာပြန်သွားလို့အတော်လေးချီးကျူးစရာဖြစ်ခဲ့ပါတယ်ကာမာဂူရူမိသားစုကအာဖဂန်အလယ်ပိုင်းပြည်နယ်တစ်ခုရဲ့ဝေးလံတဲ့ရွာလေးတွေအောင်မှာနေကြပါတယ်။လွန်ခဲ့တဲ့နှစ်ပတ်ခန့်ကအဖြစ်အပျက်ကိုသူမကပြန်ပြောင်းပြောပြတော့အချိန်ကတကောင်ဝင်းကျင်လောက်သူမတို့အိမ်ကိုတာလီဘန်တွေရောက်လာတယ်။သူမကအခန်းထဲမှာ12နှစ်အရွယ်မောင်လေးနဲ့အတူအိပ်ပျော်နေတော့လူတစုအိမ်တကာတွန်းခွင့်တဲ့အတန်ကိုကြားလိုက်ရတယ်။အမေဖြစ်သူကပြေးတာပေမဲ့မမီတော့ဘူး။နောက်တော့မိဘနှစ်ပါးကိုတာလီဘန်တွေကအပြင်ခေါ်ထုတ်သွားပြီးတနက်နေ့ပြစ်တက်လိုက်တယ်။အဲ့ဒီချိန်သူမအရန်ကြောက်နေခဲ့တယ်။ဒါပေမဲ့ဒေါသစိတ်လက်စားချေခြင်းနဲ့စိတ်ကသူမကိုလွှမ်းမိုးသွားတယ်။ဒါနဲ့ပဲအိမ်မှာရှိတဲ့တနက်ကိုကောက်ဆွဲပြီးတာလီဘန်တွေကိုပြစ်တက်လိုက်တယ်။နှစ်ဦးတည်သွားတယ်။မောင်ဖြစ်သူကလည်းသူမစီကတနက်ကိုယူပြီးဝိုင်းပစ်ပေးလို့နောက်ထပ်တာလီဘန်တဦးထံရနဲ့ထွက်ပြေးသွားပါတယ်။နောက်တော့ရွာသားတချို့နဲ့ပြည်သူစစ်တွေရောက်လာတယ်။ကာမာကူဟာဖခင်ကသင်ပေးထားလို့ AK-47 rifle ကိုပြစ်တက်ပါတယ်သတင်းတွေအရကာမာကူရုမိသားစုတိုက်ခိုက်ခံရမှုဟာမိသားစုရန်စားနယ်လဲပတ်သက်နေပြီးတာလီဘန်တွေကတဦးကသူမရဲ့ခင်မွန်းလို့ပြောကြပါတယ်မိန်းကလေးရဲ့ဆွေမျိုးတွေပြောပုံအရခင်မွန်းဆိုတဲ့တာလီဘန်ကမိန်းကလေးမိသားစုနဲ့စကားများထားပြီးမိန်းကလေးကိုအတင်းအဓမ္မပြန်ခေါ်ချင်နေတာပါနောက်ပြီးရွာလူကြီးဖြစ်တဲ့မိန်းကလေးရဲ့ဖခင်ကအစိုးရကိုထောက်ခံသူဖြစ်လို့ဖခင်ကိုတတ်ဖို့ရောက်လာကြတာလည်းပါပါတယ်တာလီဘန်တွေဟာရွာထဲမှာအစိုးရသတင်းပေးတွေလို့သူတို့တန်တရားဖြစ်တဲ့သူတွေကိုအမြဲတမ်းရှင်းပြလက်ရှိပါတယ်ကာမာကူဟာမိဘတွေကိုတတ်တဲ့လူသက်သမားတွေကိုလက်စားချေလိုက်ရလို့ကြေညာနေပါတယ်ဒါပေမဲ့မိဘနှစ်ပါးရဲ့နောက်ဆုံးအချိန်မှာစကားပြောခွင့်မရလိုက်တာကိုတော့သူမဝန်းနေနေပါတယ်တာလီဘန်နှစ်ယောက်တေဆုံသွားပြီးချိန်မှာမိဘတွေကိုသူမသွားကြည့်ခဲ့ပေမဲ့သူတို့အသက်မရှိတော့ပါဘူးနောက်ဆုံးတစ်ချိန်လေးတောင်မှဘာမှပြောခွင့်မရလိုက်ပါဘူးဒီဖြစ်ရကြောင့်ဆိုရှယ်မီဒီယာမှာလည်းမိန်းကလေးနဲ့မိသားစုဘေးကင်းအောင်အစိုးရကတာဝန်ယူပေးဖို့သူမကိုနိုင်ငံပြင်ပပို့ပေးဖို့တောင်းဆိုမှုတွေရှိလာပါတယ်မိန်းကလေးရဲ့အကိုပြောပြချက်အရတော့သူတို့ကိုရဲတွေကစောင့်ချက်ပေးနေပြီးဘေးကင်းတဲ့နေရာမှာသူတို့ရှိနေပါတယ်။ဒီမိန်းကလေးရဲ့ရဲရဲမှုဟာဒီကနေ့အာဖဂန်အမျိုးသမီးတွေရဲ့ခေါင်းငုံမခံတော့တဲ့စိတ်ဓာတ်ကိုတာလီဘန်တွေကိုပြသလိုက်တာဖြစ်ပါတယ်။အခုခေတ်အမျိုးသမီးတွေဟာသူတို့လက်ထက်တုန်းကအမျိုးသမီးတွေလိုမဟုတ်ဘူးဆိုတာတာလီဘန်တွေသိစေရမယ်လို့ကာမာကူကပြောပါတယ်။မိသားစုကိုကာကွယ်ဖို့လက်မနေတဲ့သူမကိုအာဖဂန်သမ္မတအက်ရှရက်ဂါနီကလည်းချီးကျူးခဲ့ပါတယ်။ပါကစ္စတန်နဲ့အာဖဂန်လိုနိုင်ငံတွေမှာရှိတဲ့ဖိနှိပ်ချုပ်ချယ်ခံအမျိုးသမီးတွေရဲ့အနာဂတ်ဒီထက်ဖြန့်ဖြူးလှပလာဖို့မာလာလာနဲ့ကာမာကူလိုအမျိုးသမီးလူဆွမ်းကောင်းတွေအများကြီးထွက်ပေါ်လာဖို့လိုအပ်နေပါတယ်။